အမှတ်တစိတ်တစ်ခုအတွက်အကြီးမားဆုံးအမှားကနေပြီးတော့အကြီးမားဆုံးအောင်မြင်မှုတစ်ခုကိုဘယ်လိုရလာနိုင်လဲ viewer များစဉ်းစားရင်တော့အကျက်တဲ crisis ဆိုတာကပျက်စီးခြင်းမဟုတ်ဘဲနဲ့ပြည်သက်ရဲ့ယုံကြည်မှုဖြစ်တဲ့ brand equality ကိုအရင်အထက်ပိုခိုင်မာတည်ဆောက်နိုင်တဲ့ strategic profit တစ်ခုဖြစ်ပါတယ် marketing သမားတစ်ယောက်ကမျက်လုံးနဲ့ကြည့်ရင် crisis management ဆိုတာပြဿနာကိုဖြေရှင်းုံတက်တက်ဖြစ်ပြီးတော့ crisis marketing ကတော့ပြဿနာကိုခွင့်လန်းဖြစ်အသုံးချပြီးတော့ narrative တစ်ခုလို့စနစ်တကျဖန်တီးယူတာပါအခုကျွန်တော်ခုတင်ပြမယ့်ဖြစ်စဉ်မှာတခုဆိုရင်လူသုံးများတဲ့ထုတ်ကုန်တစ်ခုရဲ့အထုတ်အတွင်းမှာမလိုလားအပ်တဲ့တန်စာလေးတစ်ခုပါဝင်သွားတဲ့ဖြစ်စဉ်ကနေစတင်ခဲ့ပါတယ်တစ်စိတ်တစ်ခုအတွက်တော့ပြင်းထန်တဲ့ဝေဖန်တိုက်ခိုက်မှုတွေခံရနိုင်တဲ့ reputation damage အခြေအနေဖြစ်နိုင်တယ်အခြေအနေဖြစ်ပေမဲ့ဒါကိုဘယ်လိုမျိုးအမှုပညာဆန်ဆန်နဲ့ marketing အောင်ပွဲတစ်ခုအဖြစ်ပြောင်းလဲဖြစ်နိုင်လဲဆိုတာကိုခွဲခြမ်းစိတ်ဖြာကြည့်အောင်ပါဒီ crisis မှာဆိုရင်ဝယ်သူတူဦးကနေပြီးတော့လူမှုကွန်ရက်ပေါ်မှာဓာတ်ပုံနဲ့တကွတိုင်ကြားလိုက်တာကနေပြီးတော့စတင်ခဲ့တာပါပုံမှန်အားဖြင့်ကတော့ဒီလိုအမားမျိုးလူတွေကတည့်မှာ blaming culture အတိုင်းအပြင်းထန်ဝေဖန်မှာပေါ့ဒါပေမဲ့ဒီအမတ်တစိရဲ့တုံ့ပြန်မှုကတာမန်ထက်ပိုပြီးတော့ထူးခြားနေပါတယ်ကုမ္ပဏီကတောင်းပန်စာကိုစာသားတက်မဟုတ်ဘဲနဲ့ချစ်စရာကောင်းတဲ့ 3D နာရုပ်ကတ်တုံးလေးနဲ့တောင်းပန်ခဲ့တယ်ဒါကဒီလိုအရာမျိုးကိုသုံးတာကမတော်တဆလုပ်တယ်လို့တော့ကျွန်တော်မထင်ဘူး visual branding ကိုအသုံးချပြီးတော့ပြည်သက်ကစိတ်ထဲမှာရှိနေတဲ့ဒေါသနဲ့တင်းမာမှုတွေကိုချပေးလိုက်တာပါဒါက psychological declaration လို့ခေါ်တဲ့ဒေါသလျှော့ချမှုပြုလုပ်လေတိုက်လာပေါ့နောက်တစ်ခုကသူတို့ရဲ့ထုတ်ကုန်မှာသူတို့ရဲ့ထုတ်ပြန်ချက်မှာဆိုရင်အမားကိုဖုံးကွယ်ထားတာမျိုးမရှိဘဲနဲ့စက်ပစ္စည်းချိုးယွင်းမှုကြောင့်ဖြစ်နိုင်ကြောင်းကိုယူသွားစာဖွင့်ခံခဲ့တယ်နောက်ပြီးအဆင့်မြင့်တဲ့ view ဟာနောက်တစ်ခုကတော့ FDA မှာကိုယ်တိုင်စာဆုံးကိုလည်းပြန်လည်စစ်ဆေးခံမယ်ဆိုတဲ့အကြောင်းလည်းကြေညာခဲ့တယ်ဒီပြွန်လင်းမှုမြင်သာမှုရဲ့နောက်ွယ်ကနေပြီးတော့တေချာတွက်ချက်ထားတဲ့ marketing view ဟာရဲ့ပထမဆုံးခြေလှမ်းတစ်လှမ်းပါပဲတချို့သောကုမ္ပဏီတွေမှာဆိုရင် error တွေရှိတဲ့အခါကျရင်တောင်းပန်တဲ့အခါကျရင်ကုမ္ပဏီ letter head ကြီးကိုဓာတ်ပုံရိုက်ပြီးတော့ဒီတိုင်းတင်လိုက်တယ်ပြီးရင်စာသားတချို့ပါမယ်ကုမ္ပဏီ letter head ထဲမှာရှိတဲ့အတိုင်းပဲရေးချသွားတာပေါ့ဗျာဒါပေမဲ့သူတို့ကဘယ်လိုမျိုးလုပ်သွားတယ်ဆိုတော့တန်ကြားတဲ့လူကိုလည်းရန်သူလူသဘောမထားဘဲနဲ့ကျေးဇူးတင်ကြောင်းပြန်လည်ပြောကြားပေးတဲ့ဟာလည်းအလွန်ထိရောက်တဲ့ psychology သဘောပါပြဿနာကိုဖုံးကွယ်ဖို့မကြိုးစားဘဲနဲ့အများပြည်သူသိအောင်တရားဝင်ထုတ်ပြန်လိုက်တဲ့အတွက်ဝယ်သူတွေရဲ့စိတ်ထဲမှာဒီအမှတ်စိတ်ကတော့တာဝန်ယူမှုရှိရဲဆိုတဲ့ခံစားချက်ကိုရရှိပါတယ်နောက်တစ်ခု post အောက်က comment တွေကိုတတိထားကြည့်မိလားမသိဘူးဒီကလူကြီးမင်းတို့တိပြီးတွေ့မယ်ဆိုရင်တော့ post အောက်က comment တွေမှာဆိုရင် blaming culture တာအခုနောက်ပိုင်းဝေဖန်တိုက်ခိုက်ချက်တွေအရင်ပြင်းထန်နေတဲ့အချိန်မှာ blaming culture ဖြစ်နေတဲ့အချိန်မှာဆိုရင်သူ post ကအောက်မှာ comment တွေကအရန်ထူးဆန်းနေတယ်။နွားယုတ်ကလေးကဘလောက်တောင်ချစ်စရာကောင်းတဲ့အကြောင်းလေးတွေရေးထားတယ်။ပြီးရင်ဒါကတာဝန်ယူမှုတာဝန်ခံမှုရှိတယ်ပေါ့ဆိုတော့အဲ့လိုမျိုး positive statement အပြုသဘောဆောင်တဲ့ခံစားချက်တွေကပိုများနေအောင်ပိုပြီးတွေ့ရမှာပါ။ဒီအမှတ်စိတ်ကယူသားမှုတွေယူသားမှုကိုဒီအမှတ်စိတ်က transparency ပေါ့နော်။ပွင့်လင်းမြင်သာမှုယူသားမှုကပြည့်တဲ့ကအမြင်ကိုပြောင်းလဲပေးနိုင်တာပါပဲနောက်တစ်ချက်ကတော့ micro influencer ဒီဖြစ်စဉ်မှာစိတ်ဝင်စားစရာအကောင်းဆုံးနဲ့အဓိက climate ကတော့အမတ်တစိတ်ကကိုယ်ပိုင်ထုတ်ပြန်ချက်တစ်ခုတည်းမဟုတ်ပဲပြင်ပတွန်းအားတွေကိုတပြိုင်နက်တည်းအသုံးချသွားတာပါလူမှုကွန်ရက်ပေါ်မှာ social listening လုပ်ကြည့်တဲ့အခါကျတော့အလုံးမတင်စရာမတင်ကားစရာကောင်းတဲ့အချက်တစ်ချက်ကိုတွေ့ရပါတယ်ဒီအမတ်တစိတ်ကတောင်းပန်လာထွက်လာပြီးတိတ်မကြခင်မှာပဲတောင်းပန်တဲ့ post တွေထွက်လာပြီးတိတ်မကြပဲမှာပဲအခြား page တွေကနေပြီးတော့တခြား page တွေနဲ့ micro influencer တွေကနေပြီးတော့ micro influencer တစ်ခုနှစ်ခုတော့မဟုတ်ဘူး၄-၅ခုလောက်ကဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့တညီတညွတ်တည်းရေးလာကြတယ်သူတို့တွေအားလုံးကဒီအမှတ်တစိတ်ကတာဝန်ယူမှုတွေနွားရုပ်ကလေးရဲ့ချစ်စရာကောင်းမှုတွေကမ်လိုက်လာနဲ့နိုးတိုက်လိုက်ရမလားဆိုတဲ့ဟာပေါ့နော်ဗျာအဲ့ကောင်ကဒီလိုဖြစ်တာလားအဲ့လိုမျိုးချစ်စရာကောင်းတဲ့တုံးလေးတွေနဲ့ရေးထားတာတွေပြောကြတာတွေကိုကြားရပါတယ်ဒါကတိုက်ဆိုင်မှုတစ်ခုတော့မဟုတ်ပါဘူးဒါကအရှိန်မြင့်တဲ့ viewer တစ်ခုပါအဲ့ဟာကိုအသုံးချပြီးတော့အမှတ်တစိတ်ကအမားတစ်ခုဆိုတာထက်ပေါ့နော်အမှတ်တစိတ်ရဲ့တာဝန်ယူမှုတာဝန်ခံမှုကိုလူသိများသောအောင် narrative control လုပ်လိုက်တာပါဒီအမှတ်တစိတ်ကိုတာပေါ်တယ်ဆိုတာထက်ယုံကြည်မှုရပြီးဒါ micro influencer တွေရဲ့အတန်ကိုသုံးပြီးတော့ဒါအမားတစ်ခုတည်းမဟုတ်ဘဲနဲ့စံနမူနာပြလိုက်တဲ့တာဝန်ယူမှုတစ်ခုဖြစ်တယ်ဆိုတဲ့အကြောင်းသတင်းစကားကိုပြည်သူတွေရှိကိုထိရောက်အောင်စီစဉ်ခဲ့တာဖြစ်ပါတယ်ညီကုန်းချုပ်အနေနဲ့ဒီဖြစ်စဉ်ကအကြက်တဲကို marketing အောင်ပွဲအဖြစ်ဖန်တီးလိုက်နိုင်တဲ့ master class တစ်ခုပါပဲ
လုပ်ငန်းရှင်တွေအနေနဲ့ဒီဖြစ်စဉ်ကနေပြီးတော့ golden rule တွေကိုသင်ခန်းစာယူနိုင်ပါတယ်ပထမဆုံးတစ်ချက်အနေနဲ့အမှားကိုဖုံးကွယ်ခြင်းက brand ကိုပျက်စီးစေနိုင်ပါတယ် FDA ကဲ့သို့သောအဖွဲ့အစည်းတွေကိုကြိုတင်ကြောင်းကြားခြင်းကယုံကြည်မှုကိုပြန်လည်တည်ဆောက်ပေးပါတယ်ဝန်ခံပါပြင်ဆင်ပါအတည်ပြုပါပေါ့ဗျာပြီးရင်သုံးကိုဂရုစိုက်ပါတောင်းပန်တဲ့အခါမှာသုံးပြုတဲ့စကားလုံးတွေနဲ့ပုံရိပ်တွေကပြေးတက်ကစိတ်ခံစားချက်ကိုလွှမ်းမိုးနိုင်ပါတယ်။နှွေးထွေးတဲ့သုံးကိုသုံးပြီးတော့ဒေါသကိုပြေလျော့အောင်ဖန်တီးပေးပါ။နံပါတ်3ချက်ကတော့တတိယလူရဲ့အတန်ကိုအသုံးချပါ leverage external voice ပေါ့။ရေးကြုံလာတဲ့အခါကျရင်ကိုယ့်ဘက်က narrative ကိုထိန်းချောင်းပေးမဲ့ micro influencer တွေနဲ့ရည်ရှည်လက်တွဲထားပါ။ကိုယ့်အကြောင်းကိုပြောခြင်းထက်တခြားလူတွေကကိုယ့်အကြောင်းကိုပြောပြလာအောင်ဖန်တီးပါ။ကဲကြည့်ရှုနေတဲ့လုပ်ငန်းရှင်တွေနဲ့ရောလူချင်းမင်းတို့ရဲ့လုပ်ငန်းမှာခုလိုမျိုးအချက်တဲတွေနဲ့ကြုံတွေ့လာရတဲ့ခါကျရင်ကိုယ့်ရဲ့ branding image ကိုပုံမူခိုင်းမလောက်အောင်ဘယ်လိုတီထွင်စမ်းသစ်တဲ့နည်းလမ်းတွေနဲ့တုံ့ပြန်သွားမလဲဆိုတာကိုခုတည်းကကြိုတင်ပြင်ဆင်ထားဖို့တိုက်တွန်းချင်ပါတယ်ကျွန်တော်ရဲ့ channel လေးကို subscribe လေးလုပ်ထားပြီးတော့ bell လေးလည်းနှိပ်သွားပေးပါဦး crisis management report ကိုလေးကိုလိုချင်တဲ့ခါကျရင် comment မှာ yes လို့ရေးထားခဲ့ပေးပါဦးကျွန်တော် Telegram channel လေးချပြပေးပါမယ်